ကယ်တမ်းအသက်ကြီးပြီးတော့ကျမ်းမာရေးမကောင်းတဲ့ကျွန်တော်ကြီးကိုအဓိကထားပြီးစုကြည့်ပါတယ်ဆိုတော့ကျွန်တော်ဥဆန်မိုးနံပါတ်ကိုထည့်ပြီးရေးတယ်အဲ့ဒါကိုဥဆန်မိုးကနံပါတ်မကြည့်တော့ချယ်ရီကမတည်ဘူးတဲ့တိရအဲ့ဒါကျွန်တော်ဓာတ်ပုံကြီးဒါတော့နံပါတ်တက်စာလူလူစားခံလိုက်ရတယ်ကျွန်တော်အဲ့ဒါနဲ့ဥဆန်မိုးရဲ့ပုံလေးကိုပေါ့ဒီပုံလေးဒီပုံလေးဒီပုံလေးနည်းလားမြင်ပါဘူးမျိုးလုံးရဲ့ဝင်သွားမှာပေါ့ဒီပုံလေးကိုပြတော့မှာအော်အဲ့ဒါဆိုတိတယ်ဆိုပြီးတော့ကျွန်တော်ကအဲ့ဒါဥဆောင်ပြီးတော့လာခဲ့တာကျွန်တော်ကို2သိန်းတော့ပေးရမယ်3သိန်းယူနော်အကျိုးဆောင်ကပေးမှလားမပေးဘူးလားမင်းဒီလုံးနဲ့လုံးနေကြတော့အေးတက်ကြီးဘုကတော့အကျိုးအကျော်အသက်ရှင်ခြင်းဆင်းလာခြင်းဉာဏ်ပညာကြီးခြင်းဘုံဘောအနုဘောကြီးခြင်းအစာရှိသမျှနိဗ္ဗာန်မဲ့ဖို့ရဲ့တို့တို့နဲ့ရလွယ်ရောက်လွယ်နိုင်တဲ့ပုဂ္ဂိုလ်များဖြစ်ပြီးသာသနာပြုနိုင်ကြပါစေဗျာ။ဒါဆိုဟံပါနေတိဒရဏိနာသဟခရိုနာတွေ့တာအယောင်ဝါသာရဲမစေခင်ပေါ့တကြောင်တကြောင်တနေရာနေရေဝဲကိုလမ်းနေကျွန်တော်တို့ကိုမီကိုသာကျွန်တော်တို့ဝင်နေတာပြည်ပြည်ပြည်နာကိုလူကိုမီပြောတယ်ကျွန်တော်တို့ပြည်ပြည်ဖြစ်ပါတယ်ကျွန်တော်တို့ဝမ်းသာတယ်ဒီလိုလားကဲလေအင်းကြောင်လေးအရှင်ကျွန်တော်အစ်မပြည့်တဲ့ဘူးရှင်တော်ကြီးကို68နှစ်ရှိပြီ။ကျမ်းမာရေးရတယ်တော်တော်မကောင်း။နောက်ဥဆန်မှုနောက်ဗီဒီယိုဥမှန်းကျော်နောက်85နှစ်86နှစ်ရှိပြီဖြစ်တဲ့ဥမိုးကျော်နောက်ဥတိန်ညွန့်တကယ်ကိုအစ်မပြည့်တဲ့လူကြီးပေါ့။နောက်ဟင်္ဒရာကုအိုအောတော့နေဖို့တောင်မှအိမ်ငားနေတာအိမ်ငားနေတဲ့အိမ်လေးတောင်ကပတ်ဆောင်ပေးဖို့မရှိလို့အခက်ခဲဖြစ်ပြီးတော့ကျွန်တော်လာပြောကြတော့ခိတိရရောက်လှူတာကိုပြုံးမပြတဲ့ဝမ်းသာပီးဖြစ်ရတာဒါပေါ့ဒါပေါ့ကိုကျင်းမှာပါမလာပဲလာပဲလာအရာဝမ်းသာနော်လေမြေရအမြဲတမ်းဒီမှာပြေပါဦးမရေခင်လာတို့ရပါအောင်ဩမတည်လာတို့ကြပါဘူးမတည်သေးပါဘူးမတည်ဘူးပြောနေအဘဘာပြောတတ်တာမတည်သေးပါဘူးမတည်တာကြည့်နေတယ်ဒါမှမဖြစ်မတည်သေးဘူးငြိမ်ကြည့်ရကောင်းနေကျေဒီဦးရပဲမိမနဲ့ကွယ်ဘာဖြစ်လို့ဟမ်အာတကြီးတွေရွေးပြီးကြောက်တာလေအခုဒါမှလို့ဆိုနှစ်ကြိမ်ရှိပြီနှစ်နှစ်ကျော်သွားတယ်ဒီကျွန်တော်ညာကိုကျွန်တော်ချယ်ဒီကဒီကမှာလိုက်တယ်မှာဟိုပါတော့နော်သူတန်းနဲ့တူတာဟိုပါ5သိန်းပါခင်ဗျာ5သိန်းဒီပေါ့ကျွန်တော်ကအဲ့လိုညှုံပြီးတဲ့အတွက်ဟုတ်တယ်သိန်းပြန်ပြီမင်းကဒီမင်းကဒီပေါ်နဲ့ကြည့်ရှင်တော့ဘယ်၄သိန်းယူလဲအလေးဝါတော့တော်တော်ကြမ်းသေးတယ်လေကဟေးမင်း5000ယူတဲ့လူက5000ယူအဲ့ဒါဒီပေါ်တိုင်းနေပါဘူးအခုလို့นี่ติกูขาตะเมียมาตะจี้ลูชนเหมียโหเดตะจี้เยปกปู่เหมียโตเมลาเตียรอยาโรกาโรสาโรขอละเนาะอยู่ตีแตตูกูอยู่ตีเดปูโซแตตูกูปูโซเดเดโหเดทีเนียมาแล้วกว่าติโลอะเยชิกากุญีลากะเลยาเมก้อมมาเนมารุลูชนโลยีอะอะแตกะเลจี้ตวาบิอะลุกกะเลไม่ลุกอะไอ้เฉิงคามาเอมตะลุอะเนเดเฉิงปอเนาะโหปี้ส่งนี่เนปี้วะเนเดเฉิงคามาသမင်းခေါ်ကြွေးတာလေအဲ့လိုလိုအပ်နေတဲ့အချိန်ခါမှာသမင်းတနာကြွေးတာဟာအမှန်တန်ကျေးဇူးတင်ကြပါမလဲဒါကြောင့်မလို့အခုလိုသားတို့လည်းအခုလိုလာလှူရတဲ့အတွက်ကြောင့်မလို့ဘေးဘရားတွေကင်းပြီးတော့တရားယရဏတရားယရဏတန်ခါယရဏယရဏမြတ်သုံးပါးကြီးတကူတော်ကြောင့်ယရဏမြတ်သုံးပါးကြီးမေတ္တာတော်ကြောင့်လူရင်စနတ်တလုံးတို့ကပြည့်စုံပါစေယခုပြည့်ပြည့်ခံစားနေရတော့ကာယောဂါတို့ကြီးမှလည်းကျော်လွန်နိုင်ကြပါစေကင်းပြောင်းနိုင်ကြပါစေလို့ပါသုံးပေးပါတယ်ဟုတ်ကဲ့ပါပီတိဖြစ်ရတာပဲပဲကာလူလဲခေါ်မိတယ်နော်အဘလို့လဲဆိုတော့အဘတို့အခုအချိန်ခါတော့ကိုအမှုပညာလောက်ကလည်းမလုပ်ပါဘူးအတက်ကလည်းကြီးလာပြီခရမ်းသီးပိန်ဓာတုံးလို့ခေါ်တာပေါ့နော်ဒီလိုအချိန်ခါလေးမှာအခုလာပြီးတော့ချယ်ရီဥမီတာလူကနေပြီးတော့အကူကြီးလေးလာပြီးတယ်ဆိုတော့အဘတို့မတိုင်းတဲ့ဟို
အလုံးဝတာရတာပေါ့။အော်ကျွန်တော်တို့ဟိုဟိုကိုပြေးကံလာမှာပေါ့နော်။တကယ်အသက်80ကျော်ပုံပူတွေပေါ့။တက်ရှိထင်ရှားရှိတဲ့ပုံပူတွေရောအာကျွန်တော်ရဲ့ဆရာအရင်ဖြစ်တဲ့ကုအေးရစုံသွားတာကိုပံပိုးတဲ့ဟိုကိစ္စပေါ့နော်။ပံပိုးတာတွေရောပေါ့နော်။ကျွန်တော်တို့ဒါချယ်ရီဦးကအင်မတန်မှကျေးဇူးတရားကြီးမားပါတယ်ချယ်ရီဦးမိသားစုက။အာဘာဖြစ်လို့လဲဆိုတော့ရှိနေတဲ့အချိန်မှာလှူတာတဲ့မရှိတဲ့အချိန်မှာလှူတဲ့တံပိုးကတံပိုးဖျက်လို့မရဘူးပေါ့။အခုဆိုရင်မနက်ကဆိုရင်ကျွန်တော်တို့ဆရာကိုရဆုံးသွားတဲ့ဟာကိုပံပိုးတဲ့အနေနဲ့ကျွန်တော်တို့မမျိုးတို့ကနေပြီးတော့ချယ်ရီဦးကနေပြီးတော့အားသိကျွန်တော်စလူပါတယ်ပြီးတော့နောက်ဦးမိုးဒီလက်ရှိကျွန်တော်တို့ရဟန်းသားမှာစေုံတက်နေတဲ့ဦးမိုးဒီအားသိနောက်ဦးစိန်ယုံအားသိနောက်ဦးပေါ်လေးအားသိနောက်ဦးဆန်မိုးအားသိနောက်ပြီးတော့ဦးတိန်ညွန်အားသိနောက်ဦးမန်းကျော်အားသိနော်နောက်တော့ကိုပေလူက5သိန်း6ယောက်ရှိသွားပြီနောက်ဦးမိုးကျော်ကတော့ကြောက်ပြောင်းမှာအဲ့လိုပေါ့အလုတ်ကစားနဲ့သွားရင်းနဲ့လော်တောင်းမိနေတာရဲ့နောက်ကြောက်ပြောင်းမှာတူတာလေးရှိတယ်တူတာလေးကျမ်းမာကြီးမကောင်းတာလေးတွေအမှသူသွားရင်းနဲ့ပြန်လာလို့မရဘူးပေါ့သူကဖုန်းတော့ဆက်ပါတယ်ဆက်ပြီးတော့ကျွန်တော်ရှိတာသူတို့ကနာမည် list တောင်းပါတယ်နာမည် list တောင်းတော့ကျွန်တော်ကတကယ်ကိုအဲ့လိုပေါ့စားဖို့တော့ဖို့နဲ့ကျမ်းမာကြီးအတွက်တကယ်လူအပ်တဲ့တကြီးတွေပေါ့တကြီးတွေကတော့ဘူးအတွက်သူတို့ကစင်းရင်းလေးတောင်းတဲ့အတွက်ကျွန်တော်ကအဲစင်းရင်းလေး10ယောက်စင်းရင်းကိုကျွန်တော်ခေါင်းထဲမှာမှီတလောက်ပေါ့နော်ကျွန်တော်တွေးပြီးတော့ဘသူတွေတော့ပြီးပြီးပါဆိုပြီးတော့ကျွန်တော်ပြောတကယ်လို့များကျွန်တော်မသိလို့ဥမာကျွန်တော်ခေါင်းထဲမှာညံမမှီလို့ကြံခဲ့တဲ့ပုံပုတွေကလည်းကျွန်တော်တောင်းပန်ပါတယ်နောက်အခွင့်ခါတဲ့ချယ်ရီယူကလှူမှာပါချယ်ရီယူကတကယ်ဟိုစိတ်ထားမြင့်မြတ်တဲ့ပုံပုတွေပါအခုဆိုရင်ကျွန်တော်တို့လှူတာ6ယောက်ရှိသွားပါပြီ။ကြံတဲ့2ယောက်ကတော့ဦးမိုးကျော်ရဲ့အဲတော့ဟင်းသရဥဩဆိုတာအဲဟိုအသက်84နှစ်ရှိပါပြီ။လူကျွန်တော်ဒိန်းအောင်ရဲ့နားမှာနေပါတယ်။အခုကသူကအိမ်လာစားပါတော်တော်အခက်အခဲဖြစ်နေလို့အဲသူတို့ညီမလေးတွေလည်းပြောတာပေါ့နော်။မျိုးကြီးဟိုညီတို့လှူတဲ့တည်းမှာဥဩလည်းလှူပေးပါ။ဘာဖြစ်လို့လဲဆိုတော့အိမ်လာစားလည်းတော်တော်အခက်အခဲဖြစ်နေတယ်။အတက်ကလည်း80နဲ့4နှစ်ဖြစ်နေပြီအတွက်လူပြပါဆိုသူတို့ကလည်း10ယောက်ချမ်းမှာသူထည့်ပြဒါပေမဲ့ဟိုဥဩကတော့အလိုပေါ့အခုလှူခဲ့တဲ့လူရှင်တော်ကြီးလူတော့တိတ်တော်နာမည်မကြီးဘူးဒါပေမဲ့ဥစိန်စတင်းလက်ထက်သေးရပေါ့နော်သူကဥစိန်စတင်းဆိုင်ထဲမှာလှုပ်ခဲ့တဲ့လူရှင်တော်ကြီးပါအဲအခုလည်းဒိန်းတော်နဲ့တောက်လျှောက်ငှိကပါရဲ့ဒိန်းတော်ကအလိုပေါ့ကြည့်နေပါတယ်ဟိုကားရိုက်ပြီးလည်းသူရိုက်ပါတယ်ဒီချိန်မှာတော့အကုန်လုံးကတော့အဆင်မပြေကြတဲ့အတွက်အခုလိုချယ်ရီမိသားစုကမမျိုးတော့တူပြတဲ့အတွက်ချယ်ရီမိသားစုကိုအင်မတန်မှကျေးဇူးတင်တယ်ကျွန်တော်ပြောချင်ပါတယ်ဒီချယ်ရီနိုင်မိသားစုအနေနဲ့ဆိုလို့ရှိရင်တော့ဗောနော်နေကိုရီးယားကလည်းဒီဟာကလှူဖို့ဗောနော်အစီအစဉ်တွေကလည်းအစီအစဉ်ရှိတယ်ဒါပေမဲ့ကိုဗစ်ကာလဖြစ်နေတဲ့အချိန်မှာအဲ့လိုမျိုးဗောနော်လူများနဲ့တွားဖို့လာဖို့အတွက်ကိုလည်းကျန်းမာရေးအစီအစဉ်စီကဲအနေနဲ့မညီမှဆိုရင်တဲ့အတွက်မတို့ကပထမမလုပ်သေးပဲနေလိုက်တာဗောနော်အဲ့လိုမျိုးမလုပ်သေးပဲလုပ်နေတဲ့အချိန်မှာဥယျာရဲ့နိုင်သတင်းလေးကြမ်းလိုက်တဲ့အချိန်မှာဒါမတို့လှူရမယ်လှူမယ်လို့ရည်ရွယ်ထားတာလည်းဖြစ်တယ်ဗောနော်ပြီးတော့ဒီနှစ်ဆိုရင်လည်းဒါဒုတိယအချိန်များလှူတာဗောချယ်ရီမိသားစုအနေနဲ့ဒုတိယမြောက်အချိန်များကလေးလှူတဲ့နေမှာဥယျာရဲ့နိုင်သတင်းကြမ်းလိုက်တဲ့အချိန်မှာဒါတကယ်လိုအပ်နေပြီဆိုတော့မတို့တိရတယ်ပေါ့နော်မတို့တိရတယ်ဖြစ်တဲ့အတွက်အဲ့ဒါနဲ့တကယ်အဲ့ဒါဆိုလို့ရှင်တော့ချက်ချင်းပဲဟိုဒီလူလေးကိုလည်းလူလေးလည်းဖြစ်သွားအောင်မတို့လှူကြမယ်ဆိုပြီးတော့အဲ့ဒါနဲ့ချက်ချင်းစီစဉ်ပြီးတော့အလင်းနဲ့ကိုလင်းနိုင်လို့ပေါ့နော်ကိုလင်းကိုချက်ပြီးတော့ကိုလင်းရဲ့မျိုးတို့ဒီပဲချက်ရီကနေပြီးတော့ဒီရာလေးကိုလှူမယ်ပေါ့နော်အဲ့တော့ကိုလင်းပဲဥစားပြီးတော့ကိုအားလုံးနဲ့ကိုဦးတီတို့နဲ့ချက်ဆက်ပြီးကူညီပေးပါအောင်ဆိုပြီးအဲ့လိုမျိုးလို့လှူပြသွားတာပါညီမလေးဟုတ်နိတိကုနိတိကုမင်္ဂလာနော်အဲ့ဒါဆူလေးပါလေးပေးဦးကျမကျန်တယ်ဟုတ်ကဲ့ဒီနေ့ဆင်းပြပါစေနောက်အများကြီးပြုံးလို့နှလုံးနဲ့တော့5သိန်းကိုတော့ပေးလေမင်းပေးပါမင်းပေးပြင်ကတ်လေးပြောပါဦးဘေလူကကျမ်းမာလာပြီလို့ကျမ်းမာလာပြီအဲကျမ်းမာလာပြီဘယ်ကျမ်းမာလာကျမ်းမာလာကျမ်းမာလာသူရှင်းရတာနေပါထွက်လာတယ်စတူဒီမသေးပါဟုတ်ဟဲ့ပြေပြာအဲ့လိုတွေ့ရဝမ်းသာကြတာပြက်သွားတာကြားလာပြီတဲ့ပြန်တာဟမ်ပြန်ကြတော့ဘုနောချက်တခုဘုနောချက်တခုခေါင်းတက်တက်တက်လုံးဟမ်ဘယ်ချက်တခုဘုနောချက်တခုဥပေကျွန်တော်တို့ခွင့်ပြုနော်ဥတည်ညွန့်သွားကြတော့အောင်မယ်ဟုတ်တယ်
ဘာဖြစ်လို့ဒါဥတိန်ညို့ကိုဒီလိုကျွန်တော်တို့ဒီလိုအရှင်းနဲ့အာဖဲဖို့ရွေးချယ်ပြတ်တာလဲအခုချယ်ရီကနေပြီးတော့ကျွန်တော်ဟိုလိုကျွန်တော်ကျွန်တော်တက်ကြီးဆက်ရောက်တော့ဆင်းရင်ပြေးပါလို့တော့တကယ်တမ်းဟိုဒုက္ခရောက်အိမ်ငှားနေနေတာဒုက္ခရာကြရင်အိမ်လာကဖေးဖို့ပတ်စံမရှိဘူးပတ်စံမရှိတော့တော်တော်လေးအသက်ကြီးမှတော်တော်လေးဒုက္ခရောက်နေတာဒုက္ခရောက်နေတော့ဒီလိုပုံပုံကြီးကြတော့လေကျွန်တော်ကအများရန်သတိရလဲကျွန်တော်ချစ်တဲ့ကျွန်တော်လေးစားတဲ့ကျွန်တော်တို့ရဲ့ဒါအကိုဆရာကြီးပေါ့ကိုဆရာကြီးဆိုတော့ကျွန်တော်အားနဲ့ကျွန်တော်ကဥတည်မျိုးဆိုလို့ကျွန်တော်ဆင်းရဲထည့်ပြီးလိုက်တာပါတကယ်ဒုက္ခရောက်နေသူတော့အဲ့လိုမျိုးဖြစ်နေတော့သူ့မှာပီတိအပြုံးနေဘလောက်ဖြစ်သွားလဲဆိုရင်တော့တော့ပုံမပြတ်တတ်ဘူးပေါ့အဲ့သူအဲ့လိုမျက်နာမှာပြုံးပျော်ရွှင်ရွှင်နေတဲ့ဟာလေးကိုကျွန်တော်ကသိရစားတယ်ကျေးဇူးတင်ပါတယ်ချယ်ရီဦးကဟိုးရင်ထဲကထားစားဘူးအဲ့တော့အဖေကြီးကမအားတော့မဆုံးလိုက်ရဘူးအိုးတဲ့ကလှူမဲလို့အဲလောက်ထားပြီးတော့မှအဖေကြီးအဲ့ဒီနေပြီးတော့ကားရိုက်ပါသွားတဲ့အတွက်အဲ့ဒီအစီအစဉ်ကဘေးကြီးမပါလိုက်တာလားကျေးဇူးတင်ပါတယ်ခုလေးအချင်းကြီးမှာကူညီပေးတဲ့အတွက်ဟောမပြနိုင်အောင်ကျေးဇူးတင်ပါတယ်ထုံတော့အဖွဲ့ဘူးဘေးကြီးကမအားသာပြန်ပြီးဓာတုပါဓာတုပါဓာတုပါပြီးဒီတဲ့အစံကြီးချုံးမှုပြီးတော့ဒီရနေရဌာနကိုစိတ်ချမ်းသာနေပြီးကျမကလည်းရောက်ပါတယ်။ဟုတ်ကဲ့။ဒါကိုပြန်ပြည့်ပြီးတော့ပြည့်တဲ့အချိန်ပြည့်ရ။ဟောကုသတမှုဆိုတော့ဘုရားမြတ်တာပို့ရမှာလေ။